Microsoft Excel lesson 11ကိုလေ့လာကြရအောင်ခုသင်ခန်းစာမှာဘာကိုရှင်းပြမလဲဆိုတော့ခုနှစ်တက္ကသိုလ်တွေကိုတည်တာနဲ့အသက်ဘယ်လောက်ရှိလဲလို့တွက်တဲ့နည်းကိုရှင်းပြပါမယ်ကိုယ် Microsoft Excel ဘိုင်ကိုဖွင့်လိုက်မယ်နော်ဒါဥစဉ်အရင်သင်ခန်းစာတွေမှာရိုက်ပြီးစားဇာတ်ကွက်ကလေးပါဒီဇာတ်ကွက်ကလေးမှာမွေးတက္ကသိုလ်ကလေးတစ်ခုကိုပဲဥစဉ်အသက်တိုးထားတာပါကျွန်တော်ကတော့အရင်ဇာတ်တိုင်းပါပဲဒီမွေးတက္ကသိုလ်ကိုတည်တာနဲ့သူတို့ကအသက်ဘယ်လောက်ရှိတယ်ဆိုတာကိုတွက်မှာပါနော်ဒါဥစဉ်လို့ formula ရေးချရအောင်ပထမဆုံးဆိုရင် formula ရေးမယ်ပြတော့ညီမြချင်းရေးပါမယ် today လို့ရိုက်မယ် to အောက်မှာ today ဆိုတဲ့စလုံးပေါ်နေပြီဒါကို double click နှိပ်လို့ရှိရင်ရပါတယ်เนาะ today open bracket ပြီးတာနဲ့ close bracket minus ဒီမှာကိုမွေးတက်ကလေးတိကျင်တဲ့အသက်တိကျင်တဲ့ကိုမွေးတက်ကလေးကိုတခုကိုဆက်လက်ပြလိုက်ပါเนาะဟုတ်ပြီအောက်မှာ C2 လို့ပေါ်နေပြီ enter ခေါက်လိုက်ပါမယ်ခုလိုဒီလို shed သင်္ကေတတွေပေါ်နေတာဘာဖြစ်လို့ပေါ်လာလဲဆိုလို့ချင်းဒီဟာအကွက်ကမဆန့်လို့ဒီလိုသင်္ကေတတွေပေါ်လာပါဒါကြောင့်ဦးဇင်းတို့အကွက်ကိုဆွဲပြီးတော့ဆန့်ပြလိုက်ပါမယ်နော်အဲ့မှာလာဆိုရင် तू ကမွေးတက်ကလေးကိုမပြဘဲနဲ့ရက်ဆွဲတွေပြနေပါတယ်ဒါဦးဇင်းတို့ကဒီရက်ဆွဲအတိုင်းလေးဦးဇင်းမလိုချင်မဲ့နဲ့နှစ်ကိုပဲလိုချင်တဲ့အတွက်နှစ်ကိုဦးဇင်းပြောင်းမှာပေါ့နော်ဘယ်လိုပြောင်းမလဲဆိုတော့ဟောဒီ select active ဖြစ်နေတဲ့ကွက်ကိုဦးဇင်းတို့ click လိုက်ပါမယ် click လိုက်ပြီးတော့ဟိုအောက်မှာ format cell ဆိုတာရှိတယ်အဲ့ဒီ format cell ကွက်ထဲကိုဦးဇင်းတို့ဝင်လိုက်ပါခဏလေးစောင်းလိုက်တဲ့အခါမှာ format set ကွက်ကြာတယ်နော်ဒီမှာ format set ကွက်ကြာလာပါပြီအဲ့ဒီ format set ကွက်ထဲမှာလောလောဆယ် date မှာရောက်နေနော်အဲ့ဒီ date ကိုဦးဇင်းတို့ဒီ custom ဆိုတဲ့အောက်ဆုံးကွက်ကလေးကိုဦးဇင်းတို့ click လိုက်မယ်နော် custom ကို click ပြီးတော့ဟိုမှာတိုက်ထဲမှာဒီပုံစံကိုဦးဇင်းတို့အကုန်လုံး delete ပေးပြီးတော့ဖြတ်လိုက်မယ်ဖြတ်လိုက်ပြီးဦးဇင်းတို့နှစ်တီးတန်ကိုပဲလိုချင်တဲ့အတွက်နှစ်ကအတူကောက်က year ကို yy လို့နှလုံးရိုက်လိုက်မယ်နော်ပြီးတာနဲ့ okay ကိုနှိပ်လိုက်ပါမယ်ဟောဒီမှာကြည့်ပါသူအသက်မှာသူပြနေပါပြီ52နှစ်လို့သူပြတာပါနော်အော်ဒီဇာတ်ကွက်လေးနဲ့ကျင်းလိုက်မယ်ဒါဆို52နှစ်ဒီ formula တစ်ခုရတာနဲ့အများပဲဦးဇင်းတို့ကျန်တဲ့ဟာအောက်ကိုအကုန်လုံးကို copy ကူးလိုက်ရရတယ်နော်ဒါဆိုသူအသက်တွေကိုအလိုလျောက်တွက်ပြီးသွားပါလိမ့်မယ်ဒါဆိုမွေးတက္ကသိုလ်ကိုတည်တာနဲ့အသက်ကိုတွက်တဲ့နည်းကိုအားလုံးရှင်းသွားလောက်ပြီထင်ပါတယ်ခုတစ်ခါဦးဇင်းတို့ရာခိုင်နှုန်းတွက်မယ်ပေါ့နော်ရာခိုင်နှုန်းဆိုတာဒီရာခိုင်နှုန်းရဲ့သဘောတရားကဒီဝင်ငွေရာခိုင်နှုန်းကိုသိကျင်လို့ရှိရင်တူကြီးရဲ့ဝင်ငွေရာခိုင်နှုန်းဆိုလို့ရှိရင်ဒီဝင်ငွေအားလုံးစုစုပေါင်းရင်သိရမှာပေါ့နော်ဒီတူကြီးရဲ့ဝင်ငွေကိုဝင်ငွေစုစုပေါင်းနဲ့စားလိုက်လို့ရှိရင်ဒါသူတို့ရဲ့တူကြီးရဲ့ရာခိုင်နှုန်းထွက်လာမှာပေါ့နော်ဒါအရင်ဆုံးဒီအကွာအားလုံးဦးဇင်းတို့ပေါင်းကြရအောင်ပေါင်းဖို့တော့ဦးဇင်း formula နဲ့ပေါင်းလိုက်မယ်နော်အကွာအားလုံးပေါင်းကြတာဖြစ်တဲ့အတွက်အရင် formula ရေးမယ်ညီမြချင်း sum စမ်းလို့ရေးလိုက်မယ်ဝင်းစာပထမဆုံးအကွက်ကိုဦးဇင်းတို့ဆက်လက်ပြလိုက်မယ်အောက်မှာ e2 လို့ထွက်ပြီနော်အဲ့ဒါနဲ့ဦးဇင်းတို့ဒီလိုဒီ e2 မှာဆိုတဲ့ဒီသင်္ကေတပေါ့နော်အဲ column လေးဒီလိုအဆက်ကလေးနဲ့ဆက်ချလိုက်မယ်နော်ပြီးတာနဲ့ဦးဇင်းတို့နောက်ဆုံးအကွက်ကိုဆက်လက်ပြလိုက်မယ်အဲ့မှာဒါဆိုရင် तू ကဒီသင်္ကေတဒီဘာလို့ तू ဆိုလိုလဲဆိုလို့ရှင် close bracket သွင်းလိုက်မယ်ဒီ e2 ကနေ e9 အထိအကုန်လုံးကိုပေါင်းမယ်လို့ဒါဆိုလိုတာပေါ့နော်အဲ enter ခေါက်လိုက်လို့ရှင် तू ကအဖြေအကုန်လုံးပေါင်းထွက်လာပါတယ်အဖြေအကုန်လုံးပေါင်းဒီ380ဒါဆိုရင်ဦးဇင်းတို့ဒီအဖြေအကုန်လုံးပေါင်းတိသွားတဲ့အတွက်သူ့ရဲ့တူးညင်ရာခိုင်နှုန်းကိုတွက်မယ်ပေါ့နော်ရာခိုင်နှုန်းတွက်မယ်တော့ဒီကွက်လက်အလွတ်မှာချလိုက်မယ်နော်ဒီကွက်လက်အတစ်ဖြစ်သွားပြီချင်းသူကရာခိုင်နှုန်းရဲ့သဘောတရားဒီတူးညင်ရဲ့ဝင်ငွေကိုဝင်ငွေစုစုပေါင်းနဲ့စားမှာအဲ့တော့တူးညင်ရဲ့ဝင်ငွေကိုစုစုပေါင်းနဲ့စားရင်ဒါရာခိုင်နှုန်းထွက်လာမှာပေါ့နော်အဲ့ကြောင့်ဦးဇင်း formula ရေးမယ်ညီမြချင်းတူးချင်းရဲ့ဝင်ငွေဖြစ်တဲ့တုန်းမှာတူးရဲ့ဒီပေါ့နော် e2 ကွက်ကိုဒီ active ပြောင်းလုပ်လိုက်မယ်နော်ပြီးတာနဲ့ fine ဒါအစားလက္ခဏာပေါ့နော်နောက်ဆုံးကွက်ကိုဦးဇင်းတို့ဒီစုစုပေါင်းကွက်ကိုကလစ်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီသင်္ကေတဒီ e2 ကို e10 နဲ့စားမှာပေါ့ enter ခေါက်လိုက်မယ်ဒါဆို 0.13 ဆိုဖြစ်နေတယ်အဲ0.13ကိုဦးဇင်းတို့ရာခိုင်နှုန်းနဲ့ပြချင်တဲ့အတွက်ဟောဒီအကွက်ကို active ပြောင်းလုပ်လိုက်ပြီးတော့ဦးဇင်းတို့တစ်ချက်ကလစ်နှိပ်လိုက်မယ်နော်ကလစ်နှိပ်ပြီးတာလည်းဟောဒီမှာ format cell ကွက်တွေကိုဦးဇင်းတို့ဝင်လိုက်မယ်ဒီမှာ format cell ကွက်ကြအဲ့ဒီ format cell ကွက်ထဲမှာ percentage ဆိုတာရှိတယ်နော်ဒီ percentage ကွက်ကလေးကိုဦးဇင်းတို့ဒီမှာ click လိုက်မယ်နော် click နဲ့ပြတာလည်းဒီမှာ2လို့ပြတယ်အဲ့ဒီ2ဆိုတာဒီမှာဒသမနှလုံးဖြတ်ခြင်းဒီမှာ2ဖြစ်နေတယ်နော်အကယ်၍3လုံးဖြတ်ခြင်းလဲဆိုရင်ဒီကောင်ကို3လို့ပြောင်းပြရမှာဒါများသောအားဖြင့်ဒသမနှလုံးမဖြစ်တဲ့အတွက်2ပဲထားပါမယ်2ပဲထားပြန်တယ်ပြီးတော့ okay နှိပ်လိုက်ပါမယ်ရပါတယ်ဒါဆိုရင်ဦးဇင်းဒီမှာဒီအရာကတော့အကွက်ကျင်းလို့ပေါ့နော်တောင်ဒီကွက်ကလေးကိုနည်းနည်းလေးဆွဲချလိုက်ပါမယ်ဒါဆိုရင်ဥဝင်းရဲ့ဝင်ငွေက13.16ရာခိုင်နှုန်းပြတယ်နော်
အဲ့ဆိုရင်ကျန်တဲ့ဝင်ငွေအကုန်လုံးဦးဇင်းတို့စီးရီးဆွဲမှာဒီမှာပြောပြစေဒေါ်လာဆိုင်ကြောင်ထက်ရှင်းကြမယ်နော်တဲ့ဒီမှာစီးရီးဆွဲချလိုက်ပါမယ်အောက်ကိုဟုတ်ပြီဒီမှာအကုန်လုံးမှာအောက်မှာ error တွေတက်နေတယ်နော် error တက်နေတယ်ဆိုတာ तू ကအောက်မှာ0နဲ့စားတဲ့အတွက်ဒီ error တက်တာဘာဖြစ်လို့ဒီ error တက်လဲဆိုလို့ရှိရင်ဒီမှာပထမကွက်ကိုဦးဇင်းတို့ပြန်လို့ဒီမှာ click လိုက်မယ်နော် click ပြီးတာနဲ့ဦးဇင်းတို့ဒီ formula bar ထဲမှာသွားကြည့်လို့ရတယ်ဒီ double click နှိပ်လို့လည်းရဒီမှာ double click နှိပ်လို့ရှိရင်ပထမဆုံးကွက်မှာကြည့်လိုက်ပထမဆုံးကွက် double click မှာ E2 ကို E10 နဲ့စားတာပထမဆုံးကွက်နော်ဒုတိယကွက်ကိုထပ်ကြည့်မယ် double click နှိပ်လိုက်မယ် E3 ကို E11 ဖြစ်သွားတယ်ရှေ့က E3 တဲ့ပြောင်းသွားနောက်က E က17ဖြစ်သွားနော်နောက်တတိယကွက်ကိုထပ်ပြီးတော့ click လိုက်နော်ဒီကွက်ကိုထပ်ပြီးတော့ click လိုက်နော်ဒီမှာဆိုရင် E4 E12 ဆိုလဲနောက်ကဆိုလိုချင်တာတော့ရှေ့ကဒီအကွက်တွေရှေ့က E လဲပြောင်းတယ်နောက်က E လဲပြောင်းသွားလဲဆိုတဲ့အဓိပ္ပာယ်နော်ရှေ့က E ကတော့ပြောင်းသွားမှာဟုတ်တယ်နောက်က E12 ဆိုတာဒီကွက်ကိုပြောတာနော်ဒီကွက်ကပြောင်းလို့မဖြစ်ဘူးဒီကွက်ကအငြိမ်ဖြစ်ရမှာသူကအောက်ကွက်တွေပြောင်းလို့ရှိရင်သူက0နဲ့စတော့အောက်ကွက်တွေမှာဦးဇင်းတို့ဒီ380အောက်ကွက်ဘာမှရေးမထားဒါ0ပဲနော်အဲ့ဒါဆိုရင်သူကဒီအကွက်ကအငြိမ်ဖြစ်ရမယ်ဟောဒီ E10 ဆိုတဲ့ဒီကွက်ကအငြိမ်ဖြစ်နေရမှာနော်ဒီမှာ column အဖြစ်ဆို E row အဖြစ်ဆို10 E10 ဆိုတဲ့အကွက်ကအငြိမ်ဖြစ်ရမယ်ဟောဒီအပေါ်က E2 တို့ E3 တို့ E4 လို့ဒီလိုဟာမျိုးတွေပြောင်းဒီအပေါ်ဒီအောက်ကွက်ကအငြိမ်ဖြစ်ရမယ်အဲ့ဒီလိုမျိုးဘယ်လိုငြိမ်အောင်လုပ်မလဲဆိုလို့ရှိရင်ဒီမှာဒီ formula ဘောက်မှာသွားကြည့်မယ်နော်ပြန်လိုက်ရအောင် E2 ကဒီပြောင်းမှာဒီတိုင်းဆိုရင် तू ကနှစ်ကွက်စလုံးပြောင်းမှာနော်အဲ့မပြောင်းချင်တဲ့ဟာကိုဦးဇင်းတို့ဒေါ်လာဆိုင်ခတ်ရတယ်အဲ့ဒီမပြောင်းချင်တဲ့ E10 ရှေ့မှာဒေါ်လာဆိုင်ခတ်မယ် E ရဲ့ရှေ့မှာလည်းဒေါ်လာဆိုင်ခတ်မယ် E ဆိုလဲ column ဒီလဲမပြောင်းဘူးဆိုတဲ့အဓိပ္ပာယ် तू ကတက်ရောက်ပါလေနောက်ခါ10မှာရှိတယ်နော်အဲ့ဒီ10ရှေ့မှာလည်းဒေါ်လာဆိုင်ခတ်လိုက်ပါဒါဘာလို့ဆိုလို့လဲဆိုရင်ရှေ့က E ဆိုလဲသင်္ကေတဒီလဲမပြောင်းဘူးနောက်က10ဆိုတဲ့သင်္ကေတလည်းမပြောင်းဘူးဆိုလို့ရှိရင် E10 တစ်ခွက်လုံးကအသေးဖြစ်သွားလိမ့်မယ်ရှေ့က E2 E3 ဒီလိုမျိုးပြောင်းမှာနော် E2 by E10 နောက်က E3 by E10 E4 by E10 ဒီလိုမျိုးဖြစ်သွားမှာနော် E10 အသေးဖြစ်သွားမယ်ဒါဆို formula မှန်းသွားပါပြီ enter ခေါက်လိုက်ပါမယ်အောက်က formula တွေအကုန်အောက်ကအကွက်တွေအကုန်မှာမှားနေတာအောက်ကအကွက်အကုန်လုံးဦးဇင်းတို့ select ပေးလိုက်ပြီး delete ဖြစ်လိုက်ပြီနော် delete ပြပြီးတော့ရှင်ဒီကွက်ကဦးဇင်းကမှန်တဲ့အတွက်ဒီကွက်ကိုဦးဇင်းတို့ copy ကုချလိုက်ဒါ formula copy နော် formula copy ဖြစ်တဲ့အောက်ကိုအကုန်လုံး series ဆွဲချလိုက်ပါမယ်လွှတ်လိုက်ပါမယ်အဲ့ဒါအကုန်လုံးတွက်ပေးပါမယ်နော်ဒီဦးဇင်းတို့ဒီတွက်ထားတဲ့ရာခိုင်နှုန်းတွေမှန်ဘယ်လိုပြန်ချိန်မလဲဆိုလို့ရှိရင်ဟောဒီရာခိုင်နှုန်းအားလုံးပေါင်းဒီ100ရာခိုင်နှုန်းဖြစ်နေရပါအဲ့တော့ဒီအကွက်ကိုဦးဇင်းတို့အကုန်ပေါင်းကြည့်လိုက်ညီမချင်း SUM ဆန်ဝင်စားနောက်ဆုံးကွက် close bracket ဒါဆိုအကုန်လုံးပေါင်းပြီလို့နော်အမှသူက100ရာခိုင်နှုန်းထွက်နေရမှာ100ရာခိုင်နှုန်းထွက်လို့ရှိရင်ဒါမှန်တယ်ပေါ့မထွက်ဘူးဆိုရင်မှားနေပါလေအဲ့တော့ခလိုက်မယ်ဒီမှာ100ရာခိုင်နှုန်းထွက်နေပါနော်ဒါဆိုရင်ဦးဇင်းတို့အကုန်လုံးမှန်ပါတယ်ခုဆိုလို့ရှိရင်ဦးဇင်းတို့ဒါဆိုရင်ဒီမွေးတက်ကတစ်တွေကိုတိတာနဲ့အသက်ကိုတွက်တဲ့နီးလဲတိသွားပါပြီရာခိုင်နှုန်းတွက်တဲ့နီးလဲတိသွားပါပြီနောက်ကရာခိုင်ကိုမပြောင်းကျင်တဲ့အကွက်တွေကိုမပြောင်းအောင်ဒေါ်လာဆိုင်ခတ်တဲ့နီးကိုလည်းတိသွားပါပြီဒါဆိုနောက်သင်ခန်းစာတစ်ခုထပ်ပြီးပြောင်းပေးပေါ့နော်တခါပြမှာဒီမှာရှေ့က01 02 03တွေအဲ့ဒီရှေ့မှာ0လေးခံရေးပုံရေးနေရဒီအကွက်တွေမှာဒီလိုရေးပုံရေးနေတူပေါ့နော်ရှင်းပြမှာပါပထမဆုံး01ပေါ့နော်01ကိုဒီတိုင်းဦးဇင်းတို့ပုံမှန်တိုင်းရိုက်ကြည့်လိုက်မယ်0ရဲ့1ရဲ့ရိုက်လိုက်မယ်ပေါ့နော်01ရိုက်လိုက်ပြီးတော့ဦးဇင်း enter ခောက်ကြည့်လိုက်မယ်01လို့မပေါ်ဘူးနော်သူက1လို့ပဲပေါ်နေတယ်အဲ့ဒါကို01ဖြစ်ရင်ဘယ်လိုပြောင်းမလဲဆိုဟောဒီ1အကွက်ကိုပဲဦးဇင်းတို့ click လိုက်မယ်နော် click လိုက်ပြီးတော့ဦးဇင်းတို့ format set တွေကိုဝင်လိုက်မယ် format set တွေကနေပြီးဦးဇင်းတို့ဒီမှာသူက general ဖြစ်နေအဲ့ဒီ general ဦးဇင်းတို့ custom ကိုပြန်ပြောင်းလိုက်မယ် custom ပြန်ပြောင်းလိုက်ပြီးတော့ဦးဇင်းတို့ဒီ general ဆိုတဲ့စလုံးကိုဦးဇင်းတို့ဖြတ်လိုက်မယ်နော်ဒီ title general ဆိုစလုံးကို delete ပေးပြီးဖြတ်လိုက်ပါမယ် delete ပေးဖြတ်လိုက်ပြီးတော့အဲ့ဒီမှာပေါ့ဦးဇင်းတို့ဘာရေးမှာရှေ့က0ခံရတဲ့အတွက်ကိန်းကနန်းဒီပေါ့နော်ကိန်းကနန်းတွေကို exam မှာ0နဲ့ကိုစားပြုတယ်နော်အဲကြောင့်00လို့နှိပ်လိုက်ပါမယ်အဲဒါဆိုသူကဒီမှာ simple မှာလည်းနမူနာပုံစံပြတယ်ဒါ00ကိုနှိပ်ပြန်တယ် okay ကိုနှိပ်လိုက်ပါမယ်နော်ဟောဒီမှာကြည့်ပါ01လို့ဖြစ်သွားပါပြီ01ဒီကွက်ကိုရရတယ်ဦးဇင်းတို့အောက်ကအကုန်လုံးစီးဆွတ်တော့ချရရတယ်နော်
မှာ02 03 04 04သူကအကုန် CD ဆွဲလို့လိုချင်တော့ CD ဆွဲလို့ရပါတယ်နော်ခုတစ်ခါကျတော့ဟောဒီလိုဒီ1000ရှေ့မှာပေါ့နော်ဒီလို comma လေးတွေနဲ့ဖြတ်မဖြတ်နေကိုပြောပြမှာပါဒါဥစဉ်ကြိုတင်ရိုက်ထားတဲ့ကွက်ကို copy လုပ်လိုက်ပါမယ် control C နဲ့ copy ကုမယ်ကိုဒီမှာ paste လုပ်ချင်တဲ့ကွက်မှာ paste လုပ်ချင်တဲ့ကွက် paste လုပ်ချင်တဲ့ကွက်ကို active ပြောင်းလုပ်လိုက်ပြီးတော့ control နဲ့ paste လုပ်လိုက်မယ်နော် control C နဲ့ copy ကုမယ် control V ဟုတ်ပြီဒီကွက်မှာလည်းဥစဉ်လို့ဒီခါလဲ control V နဲ့ paste လုပ်ထားမယ်ဟုတ်ပြီနော်ဒီကွက်ကိုဥစဉ်လို့ဒီလို data ဒီ comma လေးတွေတူဖြတ်ချင်တာပေါ့နော်1000ရှေ့မှာဖြတ်ချင်တဲ့အတွက်ဒီအကုန်လုံး select ပေးလိုက်ပါဦးနော် select ပေးလိုက်ပြီးတော့ click တစ်ချက်နေလိုက်မယ်ထုံးတဲ့တိုင်း format set ရဲ့ဝင်လိုက်မယ် format set ရဲ့ကနေဥစဉ်ဘယ်ကိုတောက်ပြောင်းမလဲဆိုရင်ဟောဒီ custom လေးကိုသွားဝင်မယ်နော် custom နဲ့မှာဥစဉ်လို့ဒီခဏ3ရှေ့မှာ comma ဖြတ်ချင်တဲ့အတွက်ဒီ general ဖြတ်လိုက်မယ်ကိန်းဂဏန်းတွေကို0နဲ့ကိုသွားပြီး0.0လို့ထားလိုက်မယ်နော်ပြီးတာနဲ့ဥစဉ်လို့ okay နှိပ်လိုက်ပါမယ်ဒီမှာကြည့်ပါသူ့မှာသူအကုန်လုံးကိုသူခဏ3လုံးရှေ့မှာရှိမှာ comma လေးတွေအကုန်ဖြတ်ပြီးသွားပါနော်ခုတစ်ခါဥစဉ်နောက်မှာဒသမနောက်မှာ00ထည့်ကြပါတော့ဒီလိုပုံစံမျိုးဖြစ်အောင်လုပ်ချင်တာပေါ့နော်အဲ့အတွက်ဒီဥစဉ်လို့လုပ်ချင်တဲ့အကွက်တွေအကုန်လုံးကိုအရင် select ပေးလိုက်ပါမယ်နော် select ပေးပြီးတော့ click နှိပ်မယ် click နှိပ်ပြန်နဲ့ format set ရဲ့ဝင်မယ်နော်ဒါ format set ကွက်ကြာလာပါပြီအဲ့ဒီ format set ကွက်တွေကနေဥစဉ်လို့ထုံးစံတိုင်း custom တွေကိုပြန်ဝင်ပါမယ် custom နဲ့ဝင်ပါပြီဒသမဖြတ်ချင်တဲ့အတွက်ဟောဒီမှာ general ရောဒီ type တွေက general ဥစဉ်လို့အကုန်လုံးဖြတ်လိုက်မယ်နော်ဖြတ်လိုက်တော့ဒသမဖြတ်ချင်တဲ့အတွက်ဒီကိန်းဂဏန်းကို exam မှာ0နဲ့ကိုစားပြပါတယ်အဲကြောင့် 0.00 ဒသမနှလုံးဖြတ်ချင်တဲ့အတွက်00အကဲဒသမ3လုံးဖြတ်ချင်0 3လုံးထည့်ပေါ့နော်4လုံးဖြတ်ချင်0 4လုံးထည့်ပေါ့ကိုဖြတ်ချင်တော့0တွေထည့်လို့ရပါတယ်နော်ပြီးတာနဲ့ okay ကိုနှိပ်ပါမယ်ဒီမှာကြည့်ပါသူ့ဘာသူအကုန်လုံးသူဒသမလေးတွေနဲ့ဒသမနှလုံးနဲ့သူထည့်ပေးပါနော်ခုတစ်ခါကျတော့ဟောသူကိန်းကနန်းရဲ့ရှေ့မှာအခရာလေးတွေထည့်မှာပေါ့နော်ဒါကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်ပထမဆုံး1လို့ရိုက်ထားတယ်ရိုက်လိုက်ပါရိုက်ပြီးလို့ရှိရင် enter ခလိုက်ပါမယ်နော်ဒါကိုလည်းဥစဉ်လို့ format set တွေကသွားပြင်မှာပါအောင် click လိုက်လဲပြီးတော့ဟိုမှာ format set တွေကိုဝင်လိုက်မယ် format set တွေမှာဝင်လိုက်ပြီးတော့ဒီ format set ကွက်တွေကမှာ custom တွေကိုထည့်ဝင်ပါမယ် custom တွေကမှာဒီ general ကိုဖြစ်ပြီနော် sorry format set ဝင်မယ် format set တွေကမှာ custom တွေဝင်မယ် custom တွေဟိုမှာ general ပေါ့နော် general ဥစဉ်လို့ဖြတ်လိုက်မယ်ဖြတ်လိုက်ပြီးတော့ဥစဉ်လို့ပေါ်ခြင်းတဲ့စာသားပေါ့စာသားကို exam မှာပေါ်ခြင်းတဲ့အခါမှာမမေ့ရမှာဒီမျက်တောင်အဖွင့်အပိတ်ကလေးပေါ့နော်အဲ့ဒါလေးဥစဉ်ထည့်ပြရမယ်နော်အဲ့ဥစဉ်လို့ column လေးထည့်လိုက်မယ်ဥစဉ်လို့ပေါ်ခြင်းတဲ့စာဒီ YTWT ဆိုတဲ့စာပေါ်ခြင်းတာပါနော်အဲ့နောက်မှာဥစဉ်လို့ hyphen လေးတစ်ခုခန့်နေတယ်ပေါ့နော်အဲ့ hyphen ခန့်နေလို့ရှိရင်အဲ့ဒီ hyphen လေးကိုအဖွင့်ပိတ်ထဲမှာပဲထည့်ပြရတယ်နော်အဲ့ကြောင့်ဥစဉ်လို့ hyphen လေးတစ်ခုရေးလိုက်မယ်ရိုက်လိုက်ပြီးတော့ဒီစာက YTWT ရဲ့နောက်က hyphen လေးရဲ့အဲ့ဒီ4မျိုးနဲ့သင်္ကေတတစ်ခုပေါ့ပြောမဆိုရင်5ခုအဲ့ဒီ5ခုပေါ်ခြင်းလို့ရှိရင်အဲ့ပေါ်ခြင်းတဲ့5ခုကိုအတွင်းထဲမှာထည့်ပြီးတော့အဖွင့်ပိတ်မြက်တောင်နဲ့ထားရမယ်နော်ပိတ်လိုက်ပါပြီပိတ်ပြန်တဲ့ကိန်းကနန်းတွေကို exam မှာ0နဲ့ကိုစားပြုတယ်နော်အဲ့တော့အစိုး0နှိပ်လိုက်ပါမယ်ဒါဆိုရပါပြီ okay နှိပ်လိုက်ပါမယ်ခုတိုင်းဒီမှာသူကသူပေါ်သွားပြီနော် YTWT 1လို့ပေါ်တယ်ကျန်တာတွေဥစဉ်လို့ CD ဆွဲချလို့ရပါတယ်နော်အမ YTWD1 YTWD2 YTWD3 YTWD4 ဆိုလို့ပေါ်ပါနော်ခုတစ်ခါဥစဉ်လို့ဒီကနန်းတွေရဲ့နောက်မှာကြက်ဆိုတဲ့စလုံးတွေထည့်မှာပေါ့နော်အဲ့လိုဘယ်လိုထည့်မလဲဆိုရင်အရင်ဆုံး1လို့ပဲရိုက်လိုက်ပါမယ်ရိုးဆိုလို့ရှိရင်အဲ့ဒီလိုကနန်းနဲ့ဒီပေါ့နော်အဲ့ဒီကနန်းဒီလို formula နဲ့မလို့ဒီကနန်းနဲ့ရိုးဒီကြက်နဲ့ဒီလိုတွဲပြီးရိုက်လိုက်လို့ရှိရင် तू ကဘာလို့ပြောဘယ်လိုဖြစ်သွားမလဲဆိုရင်အဲ့ဒီခါတွေက तू တန်ဖို့မဟုတ်ဘဲနဲ့ဒီဘက်ထောင်ကိုကတ်ပြီးတော့ तू အခရာပြီး तू သတ်မှတ်လိုက်လိမ့်မယ်နော်ဥပမာလုပ်ရအောင်နော်1 KYET ကြက်ဆိုတော့ enter ခလိုက်မယ်နော်ဒီဘက်ထောင်ကိုကတ်ပြီးတယ်နော်ဒါဒီဘာဖြစ်လို့ဒီဘက်ကိုထောင်ဘက်ကတ်ပြီးလားဆိုရင်ဒါ तू အခရာလို့ तू သတ်မှတ်ပြလိုက်တာဥဆိုတော့အခရာလို့သတ်မှတ်မဟုတ်ဒါကို तू တန်ဖို့လို့သတ်မှတ်ဖြစ်နေတဲ့အတွက်ဥဆိုဒီတိုင်းလုပ်လို့မရဘူးနော်အဲ့ကြောင့်ဒါအကုန်လုံးဥဆို1ပဲနေလိုက်1နေပြီးတော့ enter ခလိုက်မယ်ပြီးတော့ဥဆိုဒီကောင် active ဖြောင်းလုပ်လိုက်ပြီးတော့ click လိုက်မယ်ပေါ့နော် click လိုက်ပြီးတော့ဥဆို format set ရဲ့ဝင်ပါမယ် format set ရဲ့ကနေပြီးဥဆိုဒီမှာ format set ကွက်တွေက custom နဲ့ဝင်လိုက်မယ်နော်
ဒီ general ဆိုစာကိုပြလိုက်ပါမယ်ဖြည့်လိုက်ပြီးတော့ခုနကအခရာတွေကိုကနန်းရဲ့ရှေ့မှာပို့တယ်ခုနကအခရာတွေကိုကနန်းရဲ့နောက်မှာပို့ဒါကြောင့်ပထမဒီ exam မှာဒီအခရာကိုဘာနဲ့ကိုစားပြီးလို့ဆို0နဲ့ကိုစားပြီးပါတယ်0 space bar တစ်ချက်ပို့လိုက်ပါမယ်ကြက်ဆိုတဲ့စလုံးရိုက်ထည့်လိုက်ပါမယ်နော် KY ET ကြက်လို့ရိုက်လိုက်ပါမယ်နော်ဒီစလုံးဒီအခက်စလုံးတွေကိုပေါ့နော်ဒီဘယ်လိုပြောလဲအခရာတွေကိုရိုက်တဲ့အခါမှာ exam မှာမျက်တောင်အဖွင့်ပိတ်ကလေးဖွင့်ပြရနော်မျက်တောင်ဖွင့်ပြလိုက်ပါမယ် KYET ကြက်လို့ရိုက်လိုက်ပါနော်ကြက်မျက်တောင်ပိတ်လိုက်ပြီးတော့ okay နဲ့လိုက်ပါနော်ဟောဒီမှာ1ကြက်လို့ပေါ်နေတယ်ဒါဆိုဦးဇင်းတို့ဒီကောင် series ဆွဲလို့ရပါပြီနော်ဒီမှာ mouse တင်လိုက်မယ် keyboard ကနေ control key ကိုနှိပ်ထားမယ်အကုန်လုံး series ဆွဲချလိုက်မယ်နော်အဲဆိုရင်1ကြက်2ကြက်3ကြက်4ကြက်ပေါ့နော်ခုဒီနောက်ကတော့ကျောင်းဆရာတယောက်မေးလာပါသူခုနံပါတ်တွေလှုပ်ချင်တာတဲ့ခုနံပါတ်တွေကိုဒီလိုအခရမြန်မာလိုကြီးပဲခုနံပါတ်လှုပ်ချင်တာလို့ပြောပါနော်တောင်းပထမဆုံးကိုအကွက်တွေကိုတော့အရင်ဆုံးဒီမြန်မာစာနဲ့ရိုက်ချင်တာတော့ကိုဇော်ကြီးဖောင်းနဲ့ရိုက်ချင်တာလားဒါမှမဟုတ်ရှင်မြန်မာသူနဲ့ရိုက်ချင်တာလားရိုက်ချင်တာအောင်ဒီမှာဖောင်းမစင်မှာတော့ပြောင်းဒီဖောင်းမမှာတော့ပြောင်းထားမယ်ပေါ့နော်ဦးစရာဒီဖောင်းထဲမှာဇော်ကြီး1ဖောင်းပြောင်းထားပါတယ်ဒါဆိုဇော်ကြီး1ဖောင်းပေါ့နော်ကဲကိုကမြန်မာသူတွေနဲ့ရိုက်ချင်မြန်မာသူကိုလိုချင်တဲ့ဖောင်တွေကိုပြောင်းလို့ရပါနော်ဟုတ်ပြီတော့ပြောင်းပြီးတဲ့ဖြစ်တဲ့အတွက်ဒီမှာ1လို့ရိုက်လိုက်ပါနော်1တော့မြန်မာလိုပေါ်ချင်း1လို့နှိပ်လိုက်ပါနော်အန်တာခေါ်လိုက်ပါမယ်ဒီ1လို့ပေါ်နေပြီအဲ့ဒီ1ကိုပေါ်လာတဲ့ဒီအကွက်ကို click လိုက်မယ် click လိုက်ပြီးတော့ဦးဇင်းတို့ထုံးစံအတိုင်း format set ဝင်လိုက်မယ် format set မှာဝင်ပြီးတော့ဒီမှာ type မှာကြည့်နော် तू က1လို့ပေါ်တဲ့အတွက်ဒီမှာ type မှာ तू ကသင်္ကေတ तू ကထားပေးထားတယ်ဒါတော့တခုနဒီ exam ဒီမှာတခုနဲ့တူမှတော့မဟုတ်တော့ဘူးအဲတော့ तू ဒီမှာ type မှာ तू ကဒီလိုပုံမှန်မျိုးလို့ तू ကထားပေးထားမှာပဲတကယ်လို့မတူလို့ရှိရင်လည်းဒီတိုင်းစာသားပေါ့နော်ဒီ type ထဲမှာပေါ်နေတဲ့စာသားလည်းရိုက်ထည့်လို့ရပါနော်ပြီးတာနဲ့ဆိုတော့ပေါ်ချင်တဲ့စာကိုဟောဒီ तू ဖော်ပြထားတဲ့ဒီ formula ရဲ့ရှေ့မှာပဲရိုက်လိုက်လို့ရပါတယ်နော်ဆိုတော့ရန်ကုန်ပေါ့ရန်ကုန်ကခုနဘက်ကိုလှုပ်ချင်တဲ့အတွက်ရကလို့လှုပ်လိုက်ပါမယ်ရကပြီး space bar တစ်ချက်ပို့လိုက်မယ်နော်ဒါဆို तू စင်းဘဲမှာ तू ဖော်ပြထားနော်ဒီတိုက်တိုင်းဖြစ်နေတယ်ဒါဆိုစလို့မှန်ပါပြီဒီ formula နော်မှန်ပြီဖြစ်တဲ့အတွက် okay ကိုနှိပ်လိုက်ပါမယ်ဟောဒီမှာကြည့်ပါ तू ရက1လို့ပြတာနော်ရက1တကယ်လို့ဒီမှာဥစဉ်ဒီမှာ hyperlink တစ်ခု channel ကျန်းသွားပါနော် hyperlink ကိုချက်ကြည့်လို့ရှိရင်ရပါတယ် format set ရဲ့ဝင်မယ် format set မှာဝင်လိုက်ပြီးဒီရကရဲ့ရှေ့မှာဟောဒီမှာ hyperlink ထည့်ရင်ဒီရကရဲ့ရှေ့မှာပဲ hyperlink ထည့်လိုက်မှာပေါ့နော်ဘယ်ထည့်မယ်ပြီးတာလည်းဦးဇင်းတို့ okay နှိပ်လိုက်ပါနော်အဲဆိုအောက်မှာရာက1လို့ပေါ်နေနော်ရာက1ပေါ်လို့ရှိရင်ရာက2 3 4ကိုဦးဇင်းတို့အကုန်လုံး series ဆွဲချရပါပြီအောက်မှာကြည့်ပါရာက1ရာက2ရာက3ရာက4ဆိုတော့သူအကုန် series ဖြစ်သွားပါနော်ဒါဆိုရင်ဦးဇင်းတို့ဒီຢာလေးလုံးမလုံးကြီးကိုအကုန်လုံးသဘောပေါက်လောက်မယ်ထင်ပါတယ်အခြားဒီ Microsoft Excel သင်ခန်းစာတွေကိုလေ့လာခြင်းလို့ရှိရင်ဦးဇင်းဒီ Facebook ကောက်မှာလာရောက်ပြီးတော့လေ့လာနိုင်ပါတယ်ဒီနေ့တော့ဒီလောက်နေပဲနားလိုက်ကြရအောင်